အားလုံးပဲမင်္ဂလာပါမျိုးရှင်ရည်ရည်အနေနဲ့ကြိုဆိုလိုက်ပါရစေဒီနေ့မှာတော့ဆ iam မမူမူအင်းရရဲ့ပျောက်တော့လမ်းမှာစံတော်ဝါဆိုတဲ့ဆားအုပ်ကိုပြပြမှာဖြစ်ပါလိမ့်ဒီနေ့ဖို့တော့ဗာပဲဖြစ်နေနေကိုကုတ်ကိုဆိတ်မကောက်ပင်နေရမည်ဟုကျမဆုံးဖြတ်ထားသည်ဆုံးဖြတ်ထားသည့်အတိုင်းဖြစ်စီရင်မှုအတော့ကို調査နေရပါတယ်ခါတိုင်းလိုသားဆိုရင်ဆိတ်ကောက်ယုံသားမကနှင်းရက်လောက်စကားမပြောပဲနေမိပါလိမ့်မယ် ကြမှာသည်စိတ်ရှုပ်ရှုပ်နဲ့ခေါင်းမဆဖင်တွေကိုတအားဖွာ၍ကုတ်ပြဲလိုက်ခြင်းပါသည်သို့သောအချိန်တနားရီကျော်ကြောင်းဆောင်း၍အလှပြင်ဆိုင်တွင်ထုံးခဲ့ရသောဒီဇာတုံးကိုဖျက်ပြစ်၍မဖြစ်ပါပြီးလူပုံလဲမဟုတ်ပါလားမိတ်ကပ်ကိုအဆက်အဟတ်တဲ့အောင်အတောခြား၍လိမ့်ခဲ့ရသောကျွန်မမျက်နှာသည်ပင်ချွေးတိချွေးပါများပြင်အစီပြန်နေပါပြီး ကျမ희ရောက်မလောင်းဖြစ်သူကိုကိုညမလေးကိုလှမ်းကြည့်လိုက်တော့လဲမျက်နှာလေးငငယ်ဖြင့်စပွဲတဏီယာတွင်ထိုင်နေသူကိုတွေ့လိုက်ရသည်ကျမတငယ်ချင်းများကတော့အင်ဒရီမပြတ်စောင့်ဆိုင်နေပါသည်သူတို့ဆာလောင်နေကြပြီတော့မေတကယ်တော့ကျမတို့ဤအစီစဉ်ကိုညနေ9:00ညတွင်စရန်ဖြစ်ပါသည်ယခု6:00ညကျော်လာပါပြီကိုကို့ကိုမူအချိန်ကြာမြင့်မ၍မတွေ့ရသည်ကိုကိုတငယ်ချင်းများကစိတ် buồn ဟမ်းမပြဘဲကျမကိုနှဲ့သိမ့်နေပါသည် ကားပြတ်နေတဲ့ထင်ပါရဲ့ကိုချီဝင်းတီဒီစကားကိုပင်စတထမအကျိမြထပ်ပြောပြန်ပါသည်လေးနိုင်အကန့်တွင်ကျမနှင့်ကျမတငယ်ချင်းမတစုကိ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 ုယ်တိုင်အဆောင်မှလာကြူပြီးဒီနေရာကိုပို့ခဲ့သည်ဟွမ်ချူးဟိုတယ်ဤမြက်ခင်းပြင်တွင်ကျွန်မတို့အခမ်းအဝဲအတွက်ဆပ်ပွဲကလေးလေးများအသင့်တည်ဖြစ်နေပါပြီကိုကိုကကိုကိုအခုပြန်လာမယ်ခဏလေးဟူဆိုကတငယ်ချင်းနှစ်ယောက်နဲ့ပြန်ထွက်သွားပါတယ် တငွေခ mm. ျင်းတယောက်ကိုတွားကြိုတာဖြစ်မှာပဲဟုကျွန်မထင်နိုင်မိပါတယ်တဖြည်းဖြည်းနဲ့လူစုံလာပါတယ်ကျွန်မတို့လူမျိုးများဖိတ်ကြားမှထားပါကိုကိုရင်းနှီးဆုံးငွေချင်းများနဲ့ကျွန်မ희ရင်းနှီးဆုံးငွေချင်းများအလုံးပေါင်းမှာ40လောက်တာဖြစ်ပါတယ်လူကြီးများမပါပါလူငယ်များကြီးတက်တက်ပျော်စီလူတော်တဘောဖြင့်ကျွန်မတို့စီစဉ်ခဲ့ပါသည်ခုတိုင်းဆိုရင်လူကြီးတွေမပါတာတော့ပါသည်ယေ အတူတပြင့်မိမိတို့ဒေါ်ကြီးတို့မပါတာတော်ပါသေးရဲ့လို့ကျမတွင်မိတယ်ကျမမိမိနဲ့ဒေါ်ကြီးဒီမနက်ကကျမနှင့်ကိုကိုတရားရုံတွင်လက်ထပ်တရားသို့သွားလိုက်ပါခဲ့ပြီးနေလေရထားနှင့်ဘကိုးတို့ပြန်သွားကြပါတယ်ကိုကိုမိဖမကြီးကနနတ်စာအဲ့ခံကြည့်မွေးလိုက်ပါတယ်ဒီစားပွဲကကျမတို့ဝဲတက်တက်ပဲဖြစ်ပါတယ်ဒီမြအချင်းချုံပြီးစီစဉ်ထားပါလျက်အဆင်မပြေအောင်လုပ်ရတော့ကိုကိုကို ကျမအယမ်းစိတ်ဆိုးပါတယ်ဒါဗိမဲ့ဒီနေ့ဒီရက်တွင်ကိုကို့ကိုစိတ်မဆိုးစိတ်မကောက်ဘဲနေဖြစ်အောင်နေမိဟုတ်ကျမဂျူတင်ဆုံးဖြတ်ထားခဲ့တည်အချိန်ကျမစိတ်တည်ွေနေရသည်သူဘယ်တော့အားလဲဟင်ကိုကြည်ဝင်းလှမ်းငူပြောစမ်းပါကိုကြည်ဝင်းကိုကြည်ကြရတာတစ်မျိုးပဲသူတွားနေနေရတည်တယ်မဟုတ်လားသူ ကျမကိုစောစောကပင်တစုံတရာပြောတင်မပြောတင်စဉ်းစားနေဟန်တူပါသည်။သူပြောသလိုကပြက်ညွေမဟုတ်မှန်းသူသိပါသည်။သူကစိတ်ယုံဟန်ကောင်းကိုကုတ်လိုက်သည်။ဒီကောင်လှောက်လိုက်ရင်ဒီတိုင်းကြီးပဲ။သူကအပြစ်တင်တယ်လို့ညည်းတယ်လို့ပြောပြန်ပါသည်။ကျမစိတ်မချေနိုင်တော့ပါ။ကိုကိုတငယ်ချင်းကိုပင်អော်ပြစ်လိုက်ချင်လာပါသည်။ဘာကိုလဲကုကြီးဝင်းရဲ့သူဘာသွားလှောက်တာလဲ။ ကိုချင်းဝင်းကကျမမျက်နာကိုမတတ်မတားပြင်ကြည့်ရင်သူသူငွေသွားရှာတာမြတ်စွာဘုရားကျမတည်သာတည်တတ်ခြင်းမာသည်9နိုင်တွင်ဆ ாய ာမိမင်္ဂလာဘွဲတို့၄နိုင်ခွဲမှာငွေရှာရတဲ့ကျမယင်မှာပူသွားရပါသည်ငွေများမရရင်တော့ဒုက္ခပါပဲတငဲချင်းတွင်ရှင့်မှာအဆက်ကွဲရရင်လဲဒီလိုက်ဖို့တာကောင်းပါတော့တယ်ဆော့ဆော့ကသူပြန်မရောက်သေး၍စိတ်ပူရသည့်ထက်ရခုငွေများဆင်မပြေကဲ့ရင်ဟူတော့အတွေ့က ကျွန်မကိုပို၍နှိမ့်ဆက်နေပါပြီလွန်ခဲ့သောအကကပင်မိတ်ဆွေတူဦးစီမငွေလှဲထားသောအဆင်ပြေနိုင်မည်ဖြစ်သောသူကပြောပြခဲ့ပါသည်ကျွန်မလည်းနောက်ထပ်မေးခဲ့ပါဒီတော့တော့အဆင်ပြေအောင်သူစီစဉ်နိုင်မည်ဟုကျွန်မယုံကြည်ခဲ့မိသည်ခုတော့အခက်ချပြီကျွန်မအပေါင်းအသင်းများဘက်သို့ရေးရေးလှဲ့မှုကြီးဝင်တော့ပါစားရဲကွာအေးတဲတငယ်ချင်းတယောက်ကထအားဝလိုက်သည့်ဖြင့်ကျွန်မကဟန်ဆောင်၍နိုင်နိုင်ပြုံးရင်း တိကံပါအောင်တငယ်ချင်းတို့အားသူသူအရေးကြီးတဲ့မိတ်ဆွေတယောက်ကိုသွားညှို့တင်လို့ပါနော်ဘယ်လိုလုပ်ရမလဲကိုကြည်ဝင်းရဲ့တခခုကြံစမ်းပါအောင်ကျမကကိုကြည်ဝင်းဘက်သူလှည့်၍တိတိုးတိုင်ပင်ရပြန်ပါသည်လိမ္မော်ရည်ရင်ချားထားပေးရအောင်ကကျမတို့မြိတ်နှင်းမြက်နှက်ကဲကိုကြည့်၍စောင့်ဆိုင်နေကြသောဇပွဲတို့များကိုလိမ္မော်ရည်ချခိုင်းလိုက်ရပါသည်အစီစဉ်ကအစကတည်းကလွဲရပြီစားစီရာချပြီးမှလိမ္မော်ရည်ကိုဘေးမှလိုက်ချပေးရန်ဖြစ်ပါသည် ဟင်ရရာအစီအစဉ်မှာတရုတ်ထုံးစံဖြစ်တဲ့တွေ့မျိုးပြီးမျိုးချပြီးတွေ့မျိုးပြင်းရင်တွေ့မျိုးသိမ့်သွားမိဖြစ်ပိုင်နေပြီ။တဒိုးသားမရှိပါပဲ။ကျမတို့ဘွဲကိုဘလို့စားပြီနီ။ဟောလာပြီလာပြီ။ကျမရင်ထဲမှာခံစားချက်ကိုပြောမပြတတ်တော့ပါ။ရုတ်တရက်ကိုကိုစီပြေးပြီးငိုချလိုက်ခြင်းပါသည်။အေးစိုလျင်မျက်ရည်အလွန်ကျလွယ်တော့ကျမအဖြစ်ကိုမျက်တောင်တစ်ပြက်ပြက်ခတ်၍ဟန်ဆောင်လိုက်ရပြီ။ကိုကိုကိုစီချိုလိုက်သည်။ ကိ S <S <ess> ုကိုလမ်းရွှေဆုတ်ကန်လိုက်တော့ကျမလက်များသည်အေးစက်နေပါသည်အားလုံးကိုတောင်းပန်ပါတယ်ဗျာလမ်းမှာကပြက်နေလို့ကြာသွားတာပါကိုကိုကအင်တွေမပြတ်တောင်းမင်သူနေရာမှာထိုင်ချလိုက်တဲ့ဖြင့်ကျမပါရွံ့ရောင်းထိုင်လိုက်ရသည်သို့တော့ကျမစိတ်ကဖြင့်မေးလှသည်ပါအဆင်ပြေရဲ့လားကိုကိုကျမတီတိုမိမိပါသည်အင်တွေမပြတ်ပါနဲ့လှိုင်းအဆင်ပြေပါရဲ့ကိုကိုပြောကိုဘဝင်မချလတော့လဲအသာညီနေလိုက်ရပါသည် တပွဲပီးတပွဲချလာတော့ဟင်းများကိုကျမမျိုးမကြတော့ပါကိုကိုတငယ်ချင်းတယောက်ကကျမလိမ္မော်ရည်ခွက်သေးကိုနောက်ပြန်ရည်ထည့်ပေးတော့အရက်နှဲငယ်ကိုပင်ကျမအမှတ်မဲ့တောက်ချလိုက်ပါသည်ပြီမှမျက်နှာပြတ်သွားတော့ကျမကိုကိုကိုကကြည့်ကာရင်မောပါသည်ရှင်ပြပြနေစမ်းပါလှန်ရာလာတငယ်ချင်းတွေကိုသွားနှုတ်ဆက်မယ်ကိုကိုကတော့တငယ်ချင်းတွေတယောက်လက်တယောက်ဝိုင်းထည့်ပေးတော့အရက်တကူးကြောင့်လားမသိရှင်နေပါသည် ကျမလက်ကိုဆွဲပြီးတငယ်ချင်းများကိုရွှုံရွှုံဝင်ရလိုက်နှုတ်ဆက်နေပါသည်တို့တော့ရုတ်ရှင်ကြီးမပြန်မယ်ကျမတငယ်ချင်းများကအကြက်ကန်ကြသည်ကျမတို့မှာဘော်ဒါဆောင်တစ်ခုတွင်စုနေကြတော့တငယ်ချင်းတစုတားဖြစ်ကြပါသည်ဒီညတို့တို့နှိမ့်ခွဲ၍ကိုကိုနှင့်တိုက်တော်မိကျမကိုတို့တို့ကိုကြည်စဲ၍ဆွဲလာလိုကြသည်ကိုကိုကအင်းတွေမပြတ်တဟဲဟဲရင်ရင်တဘောပါဗျာတဘောပါစားပြီးရုတ်ရှင်သွားကြတာပေါ့ ဒီလိုဆိုခုနိုင်ခွဲပွဲလက်မဝယ်ခိုင်းလိုက်မင်းလေတမဒယုံမှာအလုံးစက်နှစ်ယောက်ရှိတယ်သူတို့ကတကယ်ကြီးမိတ်ပုံင်းပြောလာရကျမရင်မှာထိတ်တွားရပြန်တီကိုကိုဘလူစီစဉ်ဖမလဲကိုကိုကမျက်ကင်းအပြင်ဘက်တို့ကျမကိုဆွဲခေါ်ခဲ့ကမူးမူးနဲ့အနေတော်သူတငယ်ချင်းကိုဆိုင်ဝင်းကိုတော်ခေါ်ရသည်လှိုင်းကလည်းတိတ်အင်တွေပြတ်တာပဲဟဲ့အောင်ဆိုင်ဝင်းအမျိုးသမီးတွေကရောက်ရှင်ကြည့်ချင်တယ်ကွာဘလို့လုံးရမလဲကြည့်ချင်ပြလိုက်ပေါကွာ သာတော့မင်းပြောမှလားမင်းမှာငွေဘလောက်ចန်သေးလဲမင်းတို့ကျင်လာတာလှဆမ်းပါကွာငါ့မှာကားပြီးပို့တလုံးပါတယ်ဟိုတယ်မှာပေါင်ထားခဲ့မယ်ဒီမှာအနိုင်လေးရှိတယ်ကွာဘာမှမပူနဲ့တိုးတိုးပြောစမ်းပါကိုစိန်ဝင်းရဲ့မူးနေအောင်နေတော့ကိုစိန်ဝင်းကိုဂျမကတောင်းပန်ရပြန်ပါတီကိုကိုနှစ်ဂျမအထက်ကိုပြန်ဝင်လာကြတော့အခါတကယ်ချင်းတစို့ကပြန်ပြန်ပြည်နေပါပြီအလကားနောက်တာပါမိလိုက်ရတို့ရွှေ့ရှင်မကြည့်ပါဘူးအဆောင်ကိုပဲပြန်ပို့ပြီးတော့ ကြည့်ချင်းရနေရပါလေဗျာကာမောင်ပိုးရမယ်ကောင်းကောင်းမှုနေလို့ဒါပေမဲ့နောက်ကားတစီတော့ရှိပါသေးတယ်။အိုးညီပါစီတို့သားကြီးရဲ့ကဲမမှုတဲ့ကားနယ်ပဲကျမတို့ကိုပြန်ပို့ပါနော်။တငယ်ချင်းများကိုနှောက်ခွဲရွေးပို့ရသည်မြို့ထဲမှာတငယ်ချင်းများလည်းအလျိုလျိုပြန်သွားကြသည်။နောက်ဆုံးတော့ကိုကိုတငယ်ချင်းတစုနဲ့ကျမတို့သာဈမ်းခဲ့သည်။ကျမရင်ထဲမှာလည်းခုမှပင်အေး၍ပေါ်ပါသွားပါသည်။ကဲပြန်ကြပါစို့လှိုင်း။ဘဲကိုပြန်လာလဲကိုကိုရဲ့ ကျမကနွမ်းလျားစိတ်ဖြတ်စွာပြောလိုက်မိပါသည်တကယ်တော့ကျမတို့မင်္ဂလာဦးညအတွက်တည်တံ့နာကိုရသည်မရှိပါချေလွန်ခဲ့သော6လခန့်ကပင်ကျမတို့နှဦးနေရန်အတွက်အင်ရှားခဲ့ပါသည်စိတ်ကြိုက်ဆင်ပြေသည့်အိမ်ကိုရှာမတွေ့ခဲ့ပါနောက်ဆုံးကျမတို့ကြိုက်သည့်အိမ်မှာဒီလားကုန်မှအရင်လူတွေဆင်းပြီဖြစ်ရာကျမတို့ဆောင်းရအောင်မီအင်များပြီးမှလက်ထပ်လို့တော့လေဘေးဒင်လူရနေကောင်းရကိုသာရွေးလိုက်ရသဖြင့် လောလောစေအိမ်အခက်ခဲကိုကျမတို့ရင်ဆိုင်နေရပါသည်ကိုကိုတို့အိမ်မှာမြို့လေတိုက်ခန်းချင်းလေးဖြစ်ပြီးအိမ်သားများကများလာသည်ကျမမှာထူအခန်းချင်းထဲနေတောနေရမိကိုကြွေးပြီးအသက်ရှူကျဉ်နေမိသည်ဖြစ်နိုင်လျင်အမေတို့ရှိရာဘိုးကေမင်းတောင်းနေလိုက်ချင်ပါသည်ကိုကိုအလုတ်ကရန်ကုန်မှာမို့တောင်းနေရမဖြစ်ပါနောက်ပြီးကျမတို့မှာပြားရည်စံကြီးထွက်လောက်အောင်လဲငွေကြေးမပြည့်စုံပါချီကျမမှာဘွဲရအလုံးလက်မဲ့တူတာဖြစ်ပါသည် ကိုကိုလာက300ကျော်ကိုအာကိုပြီးချက်မလက်ထက်ခဲ့ပါပြီ။ရှေ့တွင်မိဒိုသောခက်ခဲများပြောလာဦးမည်မှမသိပါ။ဘာတွင်နေတာလဲလှိုင်းရဲ့ကိုကိုတို့အင်ကိုပဲပြန်ကြတာပေါ့ကွာ။ကိုကိုကရင်ကကျဲကြီးပါနှစ်ယောက်အေးလို့ရပါတယ်လှိုင်းရဲ့ကိုကိုရင်ငယ်ကလည်းကျဲကြီးပါလှိုင်းရဲ့ကိုကိုကတော့ချက်မကိုခပ်မြူးမြူးလေးချော့နေပါသည်။ဟုတ်ပါသည်ခုလိုပြောရှင်းချင်လို့ရမည်မင်္ဂလာဦးညမှာချက်မတွေဝေနေရမှာဖြစ်တော့ပါ။ကျုံလာသမ ्या ကိုအပြုံးနှင်းရေးဆန်းရပေးမီ ဒီလိုဆိုလဲဆိုင်တို့ပြန်ကြတာပေါ့ကိုကိုရဲ့ကျမကကိုကိုလက်မောင်းကိုမိတွဲပြီးထားလိုက်ခဲ့ပါသည်ကြည့်ပဲကိုပို့ရမလဲကိုကိုတင်ငယ်ချင်းကကားကိုအတင်းဆတ်နှိုးရင်မေးလိုက်ပါသည်အင်ကိုပဲပေါ့ကွာဘာငါတို့အင်ကိုလေ38လန်းဟုတ်ပေါ့မင်းယူလားမင်္ဂလာဦးညမှာမင်းမရတဲ့ဆက်ဆက်လေးကိုလူပေါင်းနှတာစင်တော့ရှိတဲ့မင်းတို့အခန်းလေးတဲခေါ်သွားပြီးချွေးရောက်ခိုင်းမလို့လားခုချန်းနေပါပြီကွာမင်းဟာကမဟုတ်သေးပါဘူးကွာ တခြားလွတ်လပ်တဲ့တဏှာသွားတော့ပါလား။အိုးအင်ကိုပဲပို့ပြပါရှင်။ကျမမှာရှက်ရှက်နဲ့ဝင်ပြောမိတော့လဲကျမကိုတိုင်အမှန်လေအမှန်ဘင်းကိုကိုတို့အင်တို့မပြန်ခြင်းပါ။ကဲငါတို့ဒါကဲငါတို့အင်ဒါလိုက်ခဲ့ပါကွာ။အိမ်မှာမိမနဲ့ခလေးတယောက်တည်းရှိတာပါကွာ။ကိုကိုတကယ်ချင်းကိုစိုးမြင့်ကဝင်ပြောလိုက်ပါသည်။ဟုတ်သားပဲအဲ့ဒီကိုပဲသွား။ကိုစိန်ဝင်းကတိုက်တွန်းနေရာကိုကိုတင်ကျမမှာသူတို့အစီစဉ်ကိုပြင်လိုက်နိုင်ကြပါတော့သည်။ ကိုစုံမြင့်တို့အိမ်မှာနှင်းစီကုံးတွေရှိပါသည်။ဝွမွနဲ့မောင်းနေသောကိုစိန်ဝင်းကားကိုပင်ကျမတို့စိတ်ချလက်ချတပြေတပားစီးခဲ့ကြသည်။ကလေးတိလမ်းမချိုင်များ၊ဂဲများပေါ်တွင်ဖြတ်နေရ၍ခုံပေါက်ရင်ထိုးနေပါသည်။ရုပ်ပြင်ရောက်လာမှစောင်းဝီရတာကိုတိတိတတ်တာခန်းစားလိုက်ရသည်။အေးအေးသက်တည်းလွှမ်းမှုလာပါပြီ။ကိုကိုကကျမကိုယင်ခွင်ထဲတွင်ထန်းလိုက်သည်။ကိုကိုတင်ငယ်ချင်းတယောက်ကတခြင်းတစ်ပုတ်ကိုဒီဆူလိုက်ပါသည်။ တိရိုတော်လည်းပျော်စရာကောင်းသားပဲဟုကျမတွင်မိသည်တကယ်တော့ကျမသည်စိတ်ကူးရင်တက်ခဲ့သောမင်္ဂလီတယောက်ဖြစ်ပါသည်ကျမဖတ်ရဘူးသောဝိထုစာအုပ်ထဲမှာတိရိုသားနှင့်တိရိုသမီးတို့၏မင်္ဂလာဥညာကိုလည်းတွေး၍စိတ်ကူးရင်ခဲ့ဘူးသည်ခဏကြည့်ကြဲ့တော့မင်္ဂလာပွဲမှာအပြင်တိရိုသားနှင့်တိရိုသမီးတို့သည်ကိုပိုင်ကားကလေးကိုမောင်းနှင်၍အင်ယာလန်ရှိတထပ်တိုက်ကလေးကိုရှေ့ယူသွားကြသည် ဤတ e oh ah ah oh ိုက်ကလေးမှာအသည့ re ်ဆက်ဆက်ဇနီးမေ Abe, ာင်နှံအတွက်တ hmm. e ီးတန်းဆောက်လှူထားခြင်းဖြစ်ပါသည်ပိုးဖဲကဒီပါတို့ဖြင့်လှပတည်ဆောက်ခင်းကျင်းထားသောနှစ်ယောက်၏ကရင်ကြီးပွဲလှပသောမှန်တင်ခုံအသည့်ဆက်ဆက်ကလေးကရှိနေသည်သတို့သမီး၏မှန်တင်ခုံရှေ့တွင်ထိုင်လျက်လက်ဝတ်လက်စားကလေးများကိုဖြောင်းသိမ့်နေသည်ထို့အချိန်တွင်သတို့သားကနောင်နာမလာရက်လျက်အသည့်ဆက်ဆက်ဇနီးတည်းကလေးဤပခုံးလေးကိုဆွဲထែកာဤဒီက ကျမကြီးစိတ်ကူးရင်ဇလက်နဲ့မှကျင်စာဦးဇနီးမောင်နှံဤမြင်တွင်တာဖြစ်ပါသည်တကယ်ရွေ့မှာမူကဲဒီကဘဲဆင့်လျှောက်ကြပြီးတော့ဆံမောင်းလို့မရတော့ဘူးမှန်ပါသည်ရှေ့တွင်လူတော်လန်းလေးတာရှိပါတော့သည်ဒီနေရာအထိကျန်တန်းလာတော်လန်းကိုကာနာခံ၍လိုက်ပို့တည်ကိုပင်ကျေးဇူးတင်ရပေတော့မည်နှင်းစီကုံရက်ွက်လေးတည်တိတ်ဆိတ်မှောင်မဲ့လျက်ရှိပါသည်မြို့ထဲမှာလိုမိထိုင်ထိုင်လင်းမနေလမ်းသာလန်းလာတွေလည်းရှင်းနေပေပြီ ကျမတို့သည်ပေါမောင်မဲမဲတဲမှာပင်အဝစ်စားတပြောင်ပြောင်ဖြင့်လမ်းလျှောက်လာခဲ့သည်။ကျမအီတောင်းပြင်းဖက်နယ်တီမညီမညာတော့လန့်ပေါ်မှာဂဲလုံးများကိုနှင်းမိပြီးမကြာခဏရိင်တိုလက်ပြုကြမလို့ဖြစ်နေသည်။မဘူးပဲနဲ့လဲချင်နေတော့ကျမကိုကိုကိုကမူးမူးနဲ့ထိန်ပေးပါသည်။ကိုစုံမြင့်ကရှေ့မှလမ်းပြ၍ခေါ်သွားသည်။ကိုစုံမြင့်၏ဇမိကကျမတို့ကိုတန်တောဝန်ပန်းတတစီချိုရှာပါသည်။ ကျမတို့တို့လဲစရာဝတ်ကိုလဲထုတ်ပေးရသည်အာနာလိုက်ဒီမှာပြောစရာမရှိတော့တို့တော့မတတ်နိုင်ပါဘီဒီနေဖို့တော့ရောက်လေရတာဒုက္ခလို့မှတ်ပြီးတော့မိလှန်ရေးကိုကိုကိုအားပင်းမိတီကျမတို့တို့ပြားတစ်ချက်ခေါင်းတလုံးစောင်းတဲ့တဲ့ခွဲတန်းကြာလာပါသည်တလုံးတဲတော့ချင်းနှောင်းကိုတော့သူတို့ဤခလေးကိုညာကပြန်ပေးရသည်စောင့်နေသည်စဉ်၍ဧရာသည်တကားပြေးလိုက်ပါအောင်ကိုကိုရေ အရာပေ <S <S ါ်ပြည်လေးတိုက်တော့ကိုကိုကကိုကျမကပြောမိသည်ပိတ်စရာတကားမှမရှိတာလှမ်းရဲဟင်ကျမခုမကျမជីမိတီယခုမှကျမជីမိတီအင်းရှိတွင်ထရန်ခွာချရိုက်ထားတော့တကားတစ်ချပ်မှလွေ၍တက်သားတကားမှជីမရှိပါချင်ထို့ကြောင့်လည်းလေကတဟူဟူတိုးဝင်လာ၍တစိမ့်စိမ့်အေးပါလေတော့သည်ကိုကိုဒီကျမကိုရင်ခွင်ထဲဝှက်ထားပြီးဆောင်းနှစ်ထွေးပွထားပါသည်တို့တိုင်အောင် ကျမတို့ရဲ့ကလေးများအေးสันနေပါသည်ကျမဘာကိုထိနှက်လာတော့ကိုကိုအီနှားပြားလေးဒီပင်အေး၍နေပါသည်မင်္ဂလာဥညပါပင်မတွေ့ကောင်းသောအရာကိုကျမတွေ့မိစေသည်မေတ္တာနဲ့ထွေးတိုင်းလဲမနှွေးပါလားကိုကိုရဲ့